Okay, alam mengelawa. Kalau anda sebab no, di mesru ni ni, kadang-kadang ni nasanya konan ni sih juga, no. Nasanya konan ni kalama, aru ni ni, kau na ilasi jadi sura ilasi ye. Tapi ni mesru abe sa biro pahwal abiro ma, jadi ia ni bandu ia sempolu amakan kami pola lah. So, lesi mesru ni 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 di jalan ni kacau, pergi bawa ni. เออช่วงนี้อะไรมาห้องนั้นนี่เดี๋ยวช่วงสิ่งแม้ข้างเว็บไปนี่ช่วงสามวันเช้าไปนี่มาอันนี้จะอาตาเจริญสีเลยแล้วแต่เช้าก็เราบาลเลยสุดแล้วเราอารมณ์นี่ใจนี่ก็จะอะไรสมเนี่ยเราคุ้ยนี่มีน้องอารมณ์ดูดูสีนี่ดีเลยเราดูโลกคุ้ยสีนี่ดีเลยเราเยี่ยมมาลงงานนี่สุดแล้วก็เอาเงินมาอย่างดูอะไรสักทีแต่จวนแล้วนะเราลงงานไม่มาเลยช่วงจะอาทิตย์เดียวมาเก็บนี่เองช่วงนี้สิ่งมาเลยอันนี้สีนี่มาดูเวทีบิดอ่ะแค่รู้ยังไหมสีนี
တို့လုပ်ပေးနိုင်ခဲ့တယ်မင်းတို့ဆောင်ရွက်ချက်တွေကလည်းအများကြီးမြန်မာပြည်မှာအစာဦးတွေဆိုရင်အများကြီးကျန်ခဲ့တယ်နောက်အခုလမ်းဆိုရင်လည်းရန်ကုန်ပြည်လမ်းဆိုရင်မင်းတို့ဒါ78ဘေးလမ်းနေပြီးတော့48ဘေးလမ်းဒီတိုးချဲ့တယ်အမှတ်3လမ်းဆိုလည်းဒီတိုင်းပဲလမ်းတွေတိုးချဲ့တယ်စီဆိုင်တွေဆိုလည်းပထမအဆုံးစီဆိုင်တွေကောင်းကောင်းမွန်မွန်လေးနဲ့မင်းတို့ပေါ်ပေါက်လာပြီးတော့ private sector မှာအောင်မြင်ဆုံးပြစ်ဆပြီးတော့လုပ်နိုင်တာမျိုးတွေငါတို့ကြုံခဲ့ပြီပေါ့နော်အဲ့တခုဆိုရင်လည်း Novotel Hotel ကနေပြောနေတာ Novotel Hotel က Mess Group Aqua Hotel တခုပဲဆက်ရုံဆိုလို့ရှိရင်ထပ်တိုးချက်ဖို့လုပ်နေပြီဂျပန်နဲ့ပေါင်းဖို့သွားနေပြီဆိုတော့ဒီအားဒီပေါ်မှာပါလာဖို့ဆိုတော့ကိုယ့်ဘက်ကလည်းစီကံကောင်းဖို့လိုတယ်စူးစမ်းဖို့လည်းလိုတယ်နော်ပြီးတော့လုပ်ငန်းမှာလုပ်နိုင်တဲ့ရည်ရှိရှိဖို့လည်းလိုတယ်နော်ငါတို့ဒီကုမ္ပဏီဝင်ပြီးတော့ငါတို့တစ်သလုံးခိုင်းမှာပဲဆိုတော့အတွေ့အကြုံနဲ့နော်ငါတည်းစီလုံးနေလို့ရတယ်ဆိုတော့ပုံစံမျိုးကတော့ဘယ်လိုမှလုပ်လို့မရပါဘူးဘာကြောင့်မလို့လူ4-5000ယောက်ကဖြတ်စီးလိုက်တာနဲ့လူ4-5000ယောက်ဘဝပြတ်သွားနိုင်ပါအဲ့တော့လုပ်ငန်းမောင်မင်းမစွာတွေလုပ်တယ်ဆိုတဲ့အချိန်မှာအားလုံးအောင်မြင်ဖို့ဆိုတော့တော်တော်ခက်ပါတယ်။ဒါကြောင့်မလို့စီမံခန့်ခွဲမှုကောင်းနေတဲ့ဒါတို့လုပ်နိုင်မှဈေးကွက်ကိုလည်းထိုးပေါက်နိုင်မှဤပညာလည်းသုံးမှလုပ်လို့ရပြီ။နောက်ဆုံးတော့လူပါပဲ။အခုပြောတဲ့စကားတွေအကုန်လုံးကိုလုတ်သွားတာတွေကလူတွေပဲလုတ်သွားတာ။ဒီလူတွေကပဲစီမံသွားတာ။ဒီဖွဲ့စည်းဆိုတာလည်းလူကပဲလုတ်တာ။ဤပညာဆိုတာလည်းလူကပဲလုတ်တာ။လူရဲ့ကြော်ယူဘာမှတန်ဖိုးမရှိဘူး။အဲ့ဒါကခုနလည်းအရာဒီပန်နဲ့ဒီမင်းနဲ့စကားပြောဖြစ်ပါတယ်။အားလုံးအားလုံးက new year တို့နှစ်တိတို့ဆိုတာခံစားနေနေတယ်ကျွန်တော်အနေနဲ့ကတော့နေတိုင်းနေတိုင်းအချိန်တိုင်းအချိန်တိုင်းကိုเนาะကို့အတွက်မလို့ရသေးမသွားသေးမရောက်သေးတဲ့အချိန်ကြီးအားလုံးကတန်ဖို့ရှိတာလေးကြီးပဲเนาะဒါကြောင့်မို့နှစ်တိထိစောင့်ပြီးတော့အလုံးလုံးမဲ့လို့စူးစမ်းမဲ့လို့ပျော်ဖို့ပုံပေါ့နေတိုင်းနေတဲ့အကောင်းဆုံးဖြစ်အောင်မင်းတို့အနေနဲ့လုပ်စေချင်တဲ့ဆန္ဒတစ်ခုပါနောက်တစ်ခုကတော့ covid-19 နဲ့ဆက်ဆက်ပြီးတော့ mass flu ကလူတွေရဲ့စူးစမ်းအထုံး ARD ပံမှာရှိတဲ့လူတွေစူးစမ်းအထုံးမှုနဲ့ covid ဆိုလို့ရှိရင်ငါတို့အနေနဲ့လူနာ1,800လောက်ကြီးငါတို့စံတာရန်ကုန်နဲ့မန္တလေးမှာငါတို့ကုသပေးနိုင်တယ်နော်မြောက်ရီကနေပြီးတော့မှအိုဘက်မြစ်ကြီးနားအထိမကွေးနော်အခုပဲကိုအဲ့လိုနေရာတွေအစုံလေုံငါတို့အနေနဲ့ပတ်ဝန်းကျင်တွေငါတို့လုပ်ပေးတယ်အဲ့နောက်တစ်ခုကတော့ခုလက်ရှိလူနာပေါင်းပေါ့နော်အရေးကျင်းတွေတည်နိုင်တဲ့လူနာနော်900နီးပါးလောက်ကိုငါတို့ကုသတဲ့အခါမှာ280ကျော်လောက်တော့တည်ရဲတန်တဲ့လူတွေအကုန်လုံးအသက်ပြန်ပြီးတော့ရှင်သန်လာတယ်ဆိုတော့တက်နေနေမှာဒီလိုပါလို့လို့ရတယ်ဆိုတော့ကျမရအောင်ဝင်ခဏရေဆရာဝန်ဆရာမတွေရဲ့ volunteer တွေရဲ့မင်းတို့ကနေပြီးတော့မှနော်စေတနာနဲ့ကြိုးစားအထုတ်ပြီးလုပ်ခဲ့တဲ့အကျိုးမြတ်တွေရဲ့ဒါတွေနဲ့ပေါင်းပြီးတော့မှအားလုံးပေါင်းတော့မှအဖြစ်ထွက်တာလူသားတွေကမတည်တင်မဲနဲ့မတည်တော့ဘူးနော်သူရှင်သိရှင်တိုက်တဲ့လူတွေအတွက်ခွင့်ရရနိုင်တဲ့ဆန္ဒတစ်ခုကိုငါတို့လုပ်ပေးနိုင်တယ်ဒါကြောင့်မလို့အဲ့အကျိုးကြီးကဘာလို့မြင်နေခြင်းလဲဆိုတော့မင်းတို့အနေနဲ့လုပ်ငန်းလုပ်ဝင်ဖို့မင်းတို့လုပ်တဲ့လုပ်အားကလူသားအကျိုးအတွက်အများကြီးအကျိုးရှိတယ်နောက်တစ်ခုကတော့အဲ့လိုလုပ်မယ်ဆိုရင်မတူညီမှုတွေအများကြီးပဲပေါင်းစပ်လို့ရတော့ဘလို့နည်းနဲ့မှမတူနိုင်ဘူးเนาะဆရာဝန်ဆိုလည်းဒီကလာလာတယောက်ဟိုကလာလာတယောက်เนาะလက်ဆိုလည်းဟိုကလာလာတယောက်ဒီကလာလာတယောက်စေတနာဝင်တန်းဆိုရင်လည်းနေရာပေါင်းစုံကနေပြီးတော့ရှောက်ပြီးတော့ရောက်လာเนาะအဲ့တော့ကမ်ဘီယာလူတွေဝင်အုပ်ချုပ်တာလည်းမက်စကာတယောက်အနေဒီယာတယောက်ဟိုင်ဝေးရတယောက်အဲ့လိုအုပ်ချုပ်တာဒါပြင်နောက်ဆုံးပိတ်အဖြေကောင်းခက်ဖို့ကဒီလူနာ1,800ကိုခေါင်းပုံပုံစေုပ်တယ်ပြီးပြန်ဆင်းသွားဖို့နဲ့သူတို့အတွက်စိတ်ချမ်းသာမှုရသွားဖို့ဆိုတာကိုပဲလုပ်အဲ့တော့အဲ့ရအခြေထုတ်ဖို့ပဲအရေးကြီးတာအဲ့တော့တိချက်ကတော့ကိုယ်စိတ်တည်းကကိုယ်မချင်တဲ့အတိုင်းကိုယ်စိတ်တည်းရမဖြစ်တိုင်းအရာရာကိုအမြဲတမ်းစိုက်နေမဲ့သွားကြည့်နေတဲ့စိတ်တွေကိုထောက်ဆင်ကြပါလေ။ဒါကြောင့်မို့တိခံပြီးတော့ဖွင့်လို့ပြီးတော့အတူတူလှုပ်ဆင်ခြင်းနဲ့စိတ်မှုနဲ့သွားစေချင်နော်။အဲ့တော့ကိုယ့်အဖွဲ့အစည်းကိုအမှန်တရားဘက်ကလည်းရက်တည်ပြီးတော့အကာအကွယ်ပြုဖို့လည်းလိုအပ်ပါလေ။အဲ့တော့နောက်တစ်ခုကတော့ဗာလဲဆိုတော့မင်းတို့အနေနဲ့ကြောက်ရတဲ့ယောက်နားလည်းမပေးနိုင်ဘူးဆိုရင်ကိုလုံးတဲ့ဟာကိုပဲကိုမှန်နေတဲ့နော်။အရင်ခက်ပါ။နောက်တစ်ခုကတော့ဖွဲ့စည်းကနှိကြလာတဲ့အခါကျတော့နော်တိုင်ဟောစီတွေရှိကြတယ်များတယ်လို့နော်မှတ်သားစရာအမုန်းကြီးတွေလည်းများလာတယ်နော်အဲ့တော့အဲ့မှာမှထပ်ပြီးတော့မှခွင့်မလွတ်နိုင်တဲ့ခါကျတော့ဖွဲ့စည်းကဥပ္ပောဆောင်ရလို့မရတဲ့အနေအထားကြီးဖြစ်သွားနိုင်တယ်နော်အဲ့ဒီအချိန်မှာအရေးကြီးဆုံးချက်ကတော့နော်နားလေခွင့်လွတ်ပြီးတော့ကြောက်ကြောက်ပြီးခံမယ်ပြစ်တာထားမယ်ပြီးလို့ရှိရင်ဥပ္ပောဆောင်ရမယ်အဖြစ်ထွက်အောင်လုပ်နော်အဲ့ဒါဆိုရင်မင်းတို့ကဘာမှခက်ခဲမှုရှိတော့ဆိုတော့အဲ့လိုအခြေအနေမျိုးကြီးရအောင်သွားဖို့ဆိုရင်မင်းတို့ပဲအရေးကြီးတယ်
เนาะมิโนกูไรเมยีจีดุริยะยีหงเนี่ยเวเนาะอุมาอุระตั้วจ่ายเตชามาซวยนัมเบอร์900กว่าซวยเลย300 300กว่าเลย900เลย900 300กว่าเลย900เลยงาเนี่ย400เนี่ยกว่าเลย900เลยดาเมนอะชุดุริยะจะหมอก900 300กว่าเวมันเจเนลุริโกมาเนาะเออตะยูดันนี่ชื่อเนี่ยดุริยะเนี่ยแหละลุลุไปซวยตะอาแค่มาเออบาปิโลดีโลสิทธิ์นี่เนี่ยอภัยซื้อเปียซื้ออย่างลุเมดาเนี่ยปูบิสิทธิ์ชื่อเมตีแค่เมนาเนี่ยมูเป้เมอภัยซื้อออมเนี่ยเอาด้วยกูมาบะตะเต็งเนี่ยถัด
เมสกรูอ่ะนี่จ๋าละเนี่ยด้วยเจ้าไม่รู้อ่าอุตส่าห์တော့เมสกรูอ่ะ9นาทีတော့มาเมสออดอสุรุขอได้แล้วเนาะだใบเนี่ยนี่จ๋าละเนี่ยอะไรอะไรจริงๆปัญญาเนี่ยมาไปลูกนี่เนี่ยตรงอย่างงายอ่ะแกมีชื่อเนี่ยอธิกก็ตรุเนี่ยปฏิบัติเนาะตรุเนี่ยสนิทดิตรุเนี่ยลูซี่แกนี่ไล่หน่าหมู่ดิอกลงอ่ะเราเนี่ยอายตาเนาะตรุเนี่ยตรุขอความมีหมู่เนี่ยปัญญาเนี่ยเราเนี่ยอายตา เนาะเออลูดาวมาตะอาอีบ่ลูเรตู้ๆเดียวชิบ่มาฉีกกันเนี่ยเพื่อนพี่บ่มาเนี่ยสนิทบ่มาฉีกกันน่ะဖြစ်တယ်ဆိုလူတွေကတော့ပေါင်းလို့ရတယ်နှစ်နှစ်မှာစိတ်ပြေလူတင်းเนี่ยเนาะအစီပြေဖို့အတွက်အကောင်းဆုံးပြောင်းစူးစားတယ်ဆိုတာခေါင်းဆောင်တွေအားလုံးမှာလည်းရေးကြည့်ပါเนาะဒီလိုခေါင်းဆောင်များနေပြီးတော့မှာအားလုံးကူးပေါင်းဆောင်ရွက်မယ်ဒီမှန်လမ်းမှာရွေးမယ်မိကောင်းဆွေကောင်းတွေရှာမယ်ဆိုရင်ငါတ
ကျွန်တော်တို့ကလူတွေကလူငန်းတွေကြာဆုံးတဲ့ကြာဆုံးပြီးပျောက်သွားအောင်လုပ်တဲ့အချိန်မှာငါတို့နိုင်ငံကလူတွေလူငန်းတွေကမျက်နှာငယ်ကြီးလုပ်နေရတယ်เนาะပြီးတော့ဖေ့စ်ဘွတ်ကြီးရတယ်တနေ့နေဖတ်တာပဲเนาะပတ်ဆိုင်နည်းနည်းရဖို့အတွက်เนาะလူသားမဆန်သောလူတွေနဲ့လူလုံးတွေနဲ့အများကြီးမျက်နှာငယ်ရတယ်အများကြီးတိခန့်တယ်เนาะဆက်လက်ရှိဖို့ခေါ်တဲ့ခါကြီးကြတော့ဘောကလည်းပြရတယ်เนาะအဲ့ဒါ
Pablo Mesru ma. No, ngatau nasi di jalur si, lawan jumpa lah ber. No, kuma orang tu yang ada, tuah dia. Biar tu tu semua, baru ni sih aku tu. Belum cakap ni dek, aku jenazah ni ada sih dek. No, kau kau ni dek, pergi jalan, pergi sih dek tu. Esok ni sari ma, siang tu le, macam ni le, tau kan ada sih ni ma le. Tadi ni nak ada dek tu ma. Ei jalan ma, ni dua lalu, jauh dua lalu, dua dah pilih lalu, sih sur lalu, kan sari ni ada sih sih ma. Tuah le. No, belum ada tu ni ada tu ada dia ber. Minum aku tadi ni ini ni logo kan ini ni ma, sih ni ada dia ber. No, tiga tiga hari dah kau main tiga juta main jual juta main. Abah ini kau mana sahaja main suri. Aku pun tak jaga bawa mesin. No, dah ada beli orang aku jual saya dia. No, dah jaga kita ni dia ni aku beli ni aku bawa ni dia ni aku bawa. No, mesin tu ni ni juta bawa tu kita jual ni mana. Nah ni ni minum ni. Nah bawa minum ni tiga ni. Anak lembut tu pasang ni. So di sini tu mendingan itu ngan yang dia buat ni, kami orang ngan lama, naik jalan sah, no, sekarang tu dah, ni je ni, bahu mampu, no, tadi si si kan, si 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 lor, tapi cuma tadi versi tu je, masih ada bahu, tapi ni, kau ni yang mampu sih kau, tu ni ada dan tu ni ada yang ni tu, ngan lalu ni, kalau malu ni boleh sura, tu, no, tapi kalau si ni ni, aku esok ni bidad tu ni, bawa naga biasa macam tu, no, tahu ni lor mah, soal ni, kau lupa ni lupa ni, lupa sel lupa ni, alam aku susu tu ni sila. Tunggu minum air awal ini panen mesra juga, juga mungkin juga mungkin dia musuh ni. Tapi alam hati macam juga tu lah. Tunggu tahu juga lah tu. Tunggu ye, cuma ini sangat pun ada tu bilang ni. Air tu tahu juga ni kalau dah, kalau kalau pun dia macam nama masih ni, cakap tu apa macam ni. Tunggu tahu ni dah tujuan ni. No, kalau kalau cuma lo ngan dia musuh ni, cakap, cuma kuasa sama musuh ni ni dia, no, bukan musuh ni dia. No, macam tu kata kalau jossi buat ni dia mungkin ada gaya, ada perangnya ni, jossi buat tu. Aru lo bersurat, minu, aru, naik ni mah, dua tak kuat lagi, kira, no, aru keluar ni orang ni jauh jinak, prahida, ibe, doku ni minu bau, minu, ada prahnya awal, mimi kujuh wah, punya aja wah doku, puna jauh mimi kujuh surat, minu, nale tu ngah kemni ne, ngah kujuh si bau ni, kami jauh dah awal suri, iprahida tu, aku doku macam ni, no, macam ni nale sedina wah ni minu dia, no, awal tu lesurat, ada prahnya ni, no, aku dah lomu, no. Samudera, no, dunia ni pun milo ngah sih. Kalau milo di dunia ni milo alam kawal ni, kalau dalam dunia milo alam wine ni pun dulu pun kita tak mampar ni. Kalau alam ni cecut ini, milo ni tu kita dah ni kawal ni, ni kan ini kan sih. No, dalam tu ni mana sih, dalam tu milo tiga kanan ni sih, dalam tu milo dua alam ni sih. No, alam ni kubah samudera ni sih. No, dalam tu milo lila semua ni sih. Sih dia kubah jauh ni bila. No,
ကိုကြည့်တာကြတော့ပုံကောင်းတဲ့စိတ်ဓာတ်မျိုးပြောင်းလို့ပြောင်းလဲပြီးပါအဲ့ဒါဆိုရင်တော့မင်းတို့အတွက်ပုံပြီးတော့အနာဂတ်လာမယ်เนาะမင်းတို့အနာဂတ်လာရင်မက်စကေဘူးရဲ့အနာဂတ်လာမယ်နိုင်ငံအတွက်လည်းကျိုးရှိเนาะဒီမော်ဒီကပင်လယ်ထဲသွားလဲဆိုရင်တော့နင်းနေများတော့လိုင်းတော့ရှိမှာပဲเนาะကံစိုးတို့ပုံတိုင်းကြရင်လည်းအဲ့ပုံတိုင်းကြုံနိုင်မှုအတွက်เนาะမောင်းနေတဲ့ရေချင်းရှိဖို့လို့ဒီ
no lo que es con el ni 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 con el เนาะเออเราไม่เสร็จติกก็ตลอดสู้ๆว่าจมมาบ่มาทีนใส่เอามาบ่รู้สึกโพสต์โกไปมาเราอารมณ์อลุติเปลี่ยนสิเนี่ยพูดว่าตลอดยงอ่ะเออไม่รู้อารมณ์ยงบ่อลุติเปลี่ยนสิไม่รู้เนี่ยดาแก่เลยกูเจ้าอลุติจริงๆอยู่เนี่ยดาแก่กูไม่รู้แค่นี้แหละแต่เจ้ารู้น้องชิดล่ะเนี่ยดาแก่กูเนาะผู้ใหญ่ใส่จอมอยู่ย้ายชูหมู่ดูเลยไม่คิดสิจ้ะผู้ใหญ่ใส่ก็ด้าแก่กูไปแล้วเนี่ยตรีขอรู้เนี่ยตั้วสิจริงเนี่ย ကိုယ်တွေမဟုတ်ပါဘူးအိမ်ပြန်သွားရင်အခုမိသားစုပေါ်မှာပုတ်ပတ်ဝင်ခြင်းပေါ်မှာလည်းဒီလိုစိတ်မျိုးနဲ့ပဲထားပြီးတော့နေစီခြင်းကိုပြီးကလည်းအခုတစ်ပြေးနဲ့ကြောက်လာပါပြီကြောက်လာတာဖြစ်တဲ့အတွက်ကြောင့်မလို့ဟိုဒီ ARE ဝန်ထမ်းတွေကိုလည်းကျေးဇူးတင်ပါတယ်เนาะအဲ့တော့ဒီကောင်းကျောက်ပြောချင်တာတစ်ချက်ကတော့ဗောနော်ကမ္ပဏီကရှုံးနေမြတ်တဲ့အဓိကဟုတ်ပါဘူးအားလုံးလည်းငွေပေါင်းအများကြီးမဟုတ်ပါဘူးနှစ်တင်မှာတော့ဟိုမင်းတို့အတွက်ဗောနော်မင်းရဲ့ညတော့ငါတို့တိုင်နေတယ်เนาะပုံမှန်မှာလည်းအကျွေးတွေနဲ့အများကြီးပဲဒါပေမဲ့ဘယ်လိုပဲဖြစ်ဖြစ်ဒီလိုအခြေအနေမှာကိုကလောက်ရနေတယ်တော့မှာကိုမိသားစုကလောက်ပြုတ်
menu appreciate လုပ်တဲ့အနေနဲ့ပေးတာနော်အကုန်ညင်မိတာထောင်နေတာ9000လောက်လက်ထုတ်တွေပြီးရဲ့လူတွေပါနေနည်းနည်းလှုပ်သွားနော်ဒါတဲ့ပို့ပေးနော်ဒါတဲ့ပို့လှုပ်ပါအဲ့တော့ပို့ပေးလို့ရနိုင်အောင်တော့မင်းတို့စူးစမ်းဖို့ပဲလိုတယ်နော်ကျွန်တော်အနေနဲ့အားကြီးမမမောပါဘူးအမျက်တွေအားလုံးလည်းယူဖို့မစင်းစားပါဘူးနော်တတ်နိုင်သမျှပြန်ပေးခြင်းနော်ဒါပေမဲ့မက်စရူကိုတတိပေးခြင်းတာကတော့ပြန်ပေးလို့ရလောက်အကျိုးမြတ်မရှိဘူးငါတို့အားလုံးပြင်ဆင်ရမယ်ငါတို့အားလုံးစူးစမ်းရမယ်ငါတို့အားလုံးအနာဂတ်ကိုကိုယ်တိုင်တည်ဆောက်ဖို့လိုတယ်ဆိုတာဝန်ထမ်းအားလုံးမှာတောင်းနေရှိပါတယ်နော်အဲ့တော့ဟိုငါလုံနေရပဲငါဒီသားသာရတာပဲငါတန်တော့ပဲလုံမယ်ဆိုရဲအတွင်းမျိုးကရှိနေသေးရတော့ကိုယ်လည်းဘရောမအဖွဲ့ကြီးမှခေါင်းဆောင်မဖြစ်နိုင်ဘူးကိုမိသားစုရဲ့အားကိုးတဲ့သားသမီးလည်းမဖြစ်နိုင်ဘူးဒါကြောင့်မလို့ဘလို့အခြေအနေပဲဖြစ်ဖြစ်အကောင်းဆုံးစူးစမ်းပေးနေခြင်းနော်အားလုံးနှစ်သစ်မှာပျော်ရွှင်ပါစေဓာတ်ရက်ပို့ပြီးတော့စိတ်ချမ်းသာရေးကိုယ်ကျန်းမာရေးပြည့်စုံပါစေနော်နိုင်ငံကျိုးတိုင်းပြည်ကျိုးသာသနာကျိုးလည်းမလို့ဓာတ်ရက်ပို့ပြီးတော့တည်ဖို့ဆောင်ရွက်နိုင်ပါစေနော်မိမိအလုပ်နဲ့မိမိလုပ်ငန်းခွင်မှာလည်းနော်ကျင်းကျင်းမာမာနဲ့စိတ်တော်တော်ရှိနေနေပါသည်အဲ့တော့မင်းတို့အနေနဲ့တကြောက်မလို့စိတ်ကိုအကောင်းဆုံးထားပြီးတော့နှစ်သက်မှာဓာတ်ရက်ပူကောင်းတဲ့ဘဝတွေကိုပြီးဆောက်နိုင်ပါသည်လို့ဆုတောင်းနေဒီလိုချုပ်ပါတယ်အားလုံးကျေးဇူးပါသားတို့သမီးတို့